ညီမတို့ကပြိုင်ပွဲအတူတူပြိုင်လာတယ်ပြီးတော့ပြိုင်ပွဲမပြိုင်ခင်ကလည်းညီမတို့ agency မှာအတူတူအလုပ်လုပ်လာခဲ့ရပါဘောเนาะအနှစ်တည်းလဲကြာနေခဲ့ပြီပေါ့เนาะသူကအရင်မပေါ်ရရန်ပေါ်ယူရဲ့ပြီးတော့သူတမီးတို့အဆက်ဆက်ရဲ့အလန့်ညွန်ပေးရဲ့အဲ့တော့သူ့မဆုံးရှုံးရှုံးအခုချိန်မှာချိန်နေပြန်လှည့်လို့ရရင်သူ့ကိုပြန်ပြီးတော့လိုချင်တယ်တော့ဒီချိန်မှာပြန်ထလာရင်အရန်ကောင်းမှလို့စိတ်ထဲမှာမြင်စိတ်ထဲမှာမြင်တွေးနေပါတော့ပြီးတော့အနာဂတ်မှာအများကြီးအလားအလာရှိနိုင်တဲ့သူတယောက်ပါအဲ့တော့သူရဲ့အနာဂတ်အတွက်သူပြိုင်ပွဲတွေဝင်ပြိုင်ချင်တယ်လို့လည်းပြောထားပါတယ်အဲ့တော့ဒီရှင်မန်းချက်တွေအားလုံးကိုသူ့ဖြစ်လာစေချင်တယ်ဒါမဲ့လေအခုချိန်မှာဘလို့ကမတက်နိုင်တော့ရတဲ့ဒီမှာတော့စိတ်မကောင်းတော့ဟုတ်ဆုံးသွားတဲ့မနက်ကပေါ့နော်တူတူနဲ့တူတူချင်းဆော့မယ်ဆိုပြီးတော့ချင်းမှချင်းတာချင်းပြောအဲ့နေမှာပဲတူတူကမအားဘူးဆိုပြီးတော့ချင်းမမလာလိုက်မိမလာလိုက်မိပဲနဲ့သူ့ကိုဖုန်းဆက်တော့သူက9နိုင်လာကြောင့်ဖုန်းဆက်ဟဲ့ငါချင်းဆော့မယ်ဆိုတော့သူကအာငါ sorry ငါမရောက်နိုင်မရောက်တော့ဘူးပေါ့နော်ငါလုတ်သွားစရာရှိရဲဆိုတော့အပြည့်ပြည့်သွားကိုခွဲလောက်မှာဆုံးသွားတယ်လို့တင်ကြရပေါ့နော်စရင်မယုံထားဘူးစရင်သူ့အစနေပဲထင်တာထင်းထင်ပြီးတော့ခဏခဏဖုန်းနဲ့ဆက်မှသူ့အိမ်ကနေပြီးတော့ဆုံးသွားပြီဆိုတင်ကြရပေါ့နော်ဒီလိုမျိုးဟိုအခုမှစတော့ပါနေကြတယ်သူတို့လည်းမစောစီးဆုံးသွားတော့တယ်သူတကယ်ဟိုပဲဝမ်းနေရပါတယ်ကိုကိုဆန္ဒခင်တဲ့အခုလိုမျိုးဒီနုပြည်နာလောကလည်းစောစီးထွက်သွားတယ်တကယ်လည်းစိတ်မကောင်းပါဘူးသူလည်းကောင်းမွားရောက်ပါစေတော့သူစတောင်းပေးပါရဲ့ရှင်ဒီစတာတကယ်အမမဟိုလိုအကုန်တင်မိခဲ့တာပေါ့နော်ติเช่ปีมาอะมาแล้วเต็มมิกแกบ่อะหลูมิวซีเนียร์เตี่ยวนี่แล้วซวยขอแกบ่ปุ้ยตลอดมามาแล้วอะมาเนี่ยเว้ยหลูตั้วอ่ะเว้ยบ่เนาะไอ้คาตุนะโกเนี่ยอะเนี่ยสกาดิเปียวนี่จ้ะสกามะอ่ะบ่เนี่ยออกอะเนี่ยสกาเปียวนี่จ้ะหลูมิวอะกูหลูมิวเนี่ยซะดิหลูมิวผิดตั้วเมรุเลยไม่ทิ้งแกอูเลยจริงๆมามาชื่อเนียร์อ่ะหนีพี่แล้วอะกู तू อ่ะมีบ่บ่เลยตีตัดแต่อเมย์บ่เลยยังตีตัดแต่หลูมิวหลูมิวซุ้งชุ้งได้อ่ะซอ2เมียวเลยบ่เนาะใส่ท่านี่แล้วยังก้าวเนโอ้ก็บักอ่ะถ้าไม่ผิดตื่นอ๋อ2เหมียวมีเหรอวะเนาะนาวพวกอ่ะสุดาชื่อแก่มั้ยဆိုလို့ရှိရင်လည်းจ้างๆมาๆอัตแช่ๆเนี่ยပဲมีตาสุเนี่ย तू เลิกขึ้นน่ะ तू ผิดขึ้นน่ะเลยโหไปผิดขึ้นอย่าไปสิโหพี่ तू ก้าวเนี่ยบုံมาပဲ तू เนี่ยอ่ะมั้ยโหลแล้วญาติมายุ่งจีบาให้ใส่ท่าแล้วก้าวเนี่ยด้วยเนาะ